နောက်တစ်ခုကတော့ဒီ window ကို password ထည့်ခြင်းနဲ့ password ပြန်ဖြုတ်ခြင်းနဲ့ဆိုရင်ကျွန်တော် control panel ထဲကနေလုပ်လို့ရပါတယ် control panel ကိုဖွင့်ပြီးမှကျွန်တော်ဒီထဲကနေသုံးလို့ရတယ်ဒါမှမဟုတ်ရင် control panel ပြီးနောက်မှများလေးရှိတယ်အဲ့ကနေပြီးမှ all control panel item ကိုယူပြီးဒါဒီကနေဝင်မယ်ပေါ့နော်အောက်နားလေးမှာ user account နဲ့ဝင်ပါမယ်အဲ့မှာဆိုရင်ဒီမှာ make changes to my account in PC setting ပေါ့နော်ဒီမှာဆိုရင် sign in option မှာဒီကနေ add ဆိုပြီးမှကျွန်တော် password ရိုက်ထည့်မယ် new password real password ပေါ့နော် password hint က password မမှတ်မိတော့ရင်နည်းတတိယအောင်လို့ဒါအတူကစလုံးလေးပါရေးပြီးမှထားလို့ရပါတယ်ဒီကနေဝင်မှ next ပြီးမှကျွန်တော်တို့ password ထည့်လို့ရပါတယ်ဒါမှမဟုတ်ရင် step menu ကနေဖွင့်ပြီးမှဒီ step menu ကိုstep menu ဘက်ကိုနှိပ်လိုက်ပြီးဆိုထိတ်ဆုံးမှာကျွန်တော်နာမည်ရှိတယ်ဒီမှာနှိပ်ပြီးမှ change account setting ကနေဝင်နိုင်ရပါတယ်ခုနနေရာကိုတိုင်းပြီးရောက်သွားတယ်ဒီမှာဆိုလည်းအဲ့လိုပဲကျွန်တော် sign in option ထဲမှာဝင်မှာဒါ set ဒီကနေဝင်လို့ရပါတယ်ဒါတော့ကျွန်တော် Windows password ထည့်တဲ့နည်းပါ password ပြန်ဖြုတ်ရင်လည်းကျွန်တော်အဲ့အနေပြန်ဖြုတ်လို့ရပါတယ်